ဒီကနေ့ကျွန်တော်တို့ကက်သလစ်အသင်းတော်မှာကိုရမြတ်ပွဲနေ့အဖြစ်ကျင်းပပါတယ်။ယေရှုဖျားရှင်ရဲ့အသားတော်နဲ့တွေ့တော်ပွဲနေ့ဖြစ်ပါတယ်။ဒီကနေ့မစ္စမှာကျွန်တော်တို့မိသားစုအတွင်းမှာစီလုံးညီညွတ်မှုတွေရှိဖို့ကျွန်တော်တို့ရဲ့အတိုင်းဝိုင်းကျွန်တော်တို့ရဲ့တိုင်းပြည်ကျွန်တော်တို့ရဲ့ကမ္ဘာမှာ ငြိမ်းချမ်းမှုတွေရှိဖို့အတွက်ရည်ရွယ်ပြီးတဲ့နောက်ဦးစောနေပါတယ်။ဒီနေ့ကိုရောမြတ်ပွဲမှာရှေးဦးစွာဝင်မြောက်လိုတာကယဟန်အကြီး ထောင်ပေါင်းများစွာသောကမ္ဘာကိုကယ်ဖို့အတွက်လုံလောက်ပါတယ်။သို့သောဒီကနေ့ယေရှုဖျားရှင်သည်ခန္ဓာသွေးထွေးတစ်စက်မှမကြအောင်သွန်လောင်းခဲ့ပြီးမိမိရဲ့ဘဝမိမိရဲ့အသက်ကိုပေးဆက်ခဲ့ရတာကတော့ယဟန်ဘဝကိုတည်ရှိစေလိုပဲဖြစ်တယ်လို့ယဟန်အကြီးဆိုင်အယ်ဖုန်ဆုလီဂေါရီကသူ့ရဲ့စာအုပ်မှာမှတ်တမ်းတင်ထားတာကိုတွေ့ရပါတယ်။ ဒါဟာတကယ်ပဲမှန်ကန်ပါတယ်။ဓမ္မဟောင်းကာလအချိန်မှာကျွန်တော်တို့ကြားခဲ့ရတဲ့အတိုင်းမိုးဆက်ကလူတွေကျူးလွန်တဲ့အဖြစ်တွေဖျားသခင်ရဲ့ခွင့်နှုံခြင်းရရှိနိုင်မှုဖျားရဲ့ကျေးဇူးတော်တွေကိုခံစားရဖို့နွားလေးတွေရဲ့သွေးကိုရစ်ပလင်ပေါ်မှာတောင်းလောင်းပြီးတဲ့နောက်ပူဇော်ခဲ့ရတယ်လို့ကျွန်တော်တို့ကြားခဲ့ရပါတယ်။ ဓမ္မသစ်ကာလယေရှုဖျားရှင်ရဲ့အချိန်မှာတော့ယေရှုဖျားရှင်ဟာမိမိကိုယ်တိုင်ရဲ့သွေးကိုသွန်လောင်းပြီးတဲ့နောက်ဒဇမမကြအောင်ဆက်ကပ်ပူဇော်ပြီးတဲ့နောက်လူသားတွေရဲ့အပြစ်တွေကိုကျွတ်လွတ်စေခဲ့တယ်။ဖျားသခင်နဲ့လူသားမှာပြန်လဲပြီးတဲ့နောက်မိတ္တဟာရဖွဲ့ငြိမ်းချမ်းမှုကိုပေးခဲ့တဲ့ဖျားရှင်ဖြစ်ပါတယ်။ညီကောင်မောင်နှမပေါင်းတို့ ယင်းနေ့ကျွန်တော်တို့ကက်သလစ်ယဟန်တော်တွေပူဇော်နေတဲ့အရာဟာခရစ်တော်ဖျားရှင်ရဲ့သွေးနဲ့အသားဖြစ်ပါတယ်။တကယ်လို့ဒါခရစ်တော်ဖျားရှင်ဟာသူ့ရဲ့ခန္ဓာသွေးသားနဲ့အသက်ကိုမစွန့်လွန့်ခဲ့ဘူးဆိုရင်ယင်းနေ့ကျွန်တော်တို့ယဟန်တော်တွေအတွက်ထိုက်တန်သောပူဇော်တက်ကဆိုတာရှိမှာမဟုတ်တယ်လို့ယဟန်ဘုရားဆိုတာလည်းပဲတည်ရှိနေနိုင်မှာမဟုတ်ပါဘူး။ ယဟန်မရှိရင်ကိုရောမြတ်စက္ကရမင်တီးကိုလည်းပဲကျွန်တော်တို့ပင့်ယူနိုင်မှာမဟုတ်ပါဘူး။ဒီနေ့နေ့စဉ်မစ္စတာတော်တော်ဒီမှာမင်္ဂလာစကားဖြစ်တဲ့ဤယာဒီငါဤအသာဤယာဒီငါဤသွေးဆိုပြီးတဲ့နောက်ယဟန်တော်ကယုတ်ဆိုလိုက်တဲ့အခါတိုင်းခါတိုင်းမှာမုန်းတဲ့စပီးရည်ရဲ့အစင်းတရံအောင်မှာယေရှုဖျားရှင်ရဲ့တကတိအသားနဲ့အသွေးဟာဖြစ်တည်လာပြီးတဲ့နောက် ယေရှုဖျားရှင်ကိုပင်ဆောင်ခွင့်ယေရှုဖျားရှင်နဲ့ပေါင်းဆက်ခွင့်ကိုကျွန်တော်တို့ရနိုင်ခြင်းပဲဖြစ်ပါတယ်။ကကဘာကုံတိတိုင်အောင်တင်းနှုန်းနေတူငါရှိနေပြီဆိုတဲ့ဂရိတော်စကားအတိုင်းမစ္စတာတော်မြတ်ပူဇော်တဲ့ခါတိုင်းခါတိုင်းမှာယေရှုဖျားရှင်ဟာကြွားရောက်စင်တဲ့ပြီးတဲ့နောက်ကျွန်တော်တို့တွေနဲ့အတူရှိနေပါတယ်။ဒီနေ့အဖြစ်မစ္စတာတော်မြတ်ညစာစောင့်ပွဲတော်ဟာ ချစ်ချင်းမေတ္တာပွဲတော်ဖြစ်ပါတယ်။ဖျားရှင်ရဲ့ချစ်ချင်းမေတ္တာကိုကျွန်တော်တို့မြင်တွေ့ရတဲ့အခမ်းအနားဖြစ်ပါတယ်။ဝတ်ပြုရခြင်းကာလဖြစ်ပါတယ်။ဒီမေတ္တာစာပွဲတော်ကိုလာပြီးပြန်သွားတဲ့အချိန်မှာကျွန်တော်တို့ကိုယ်စီကိုယ်စီရဲ့နှလုံးသားမှာလည်းပဲမေတ္တာလေးတွေကိုတော့တည်ဆောင်သွားကြရမှာဖြစ်တယ်။အိမ်ပြန်ရောက်တဲ့အခါမှာမိသားစုမှာဖြစ်စီအတိုင်းဝိုင်းမှာဖြစ်စီ အလောကိုင်းမှာဖြစ်စီပုံမိုးပြည်တဲ့နောက်မေတ္တာပြနိုင်တဲ့သူလူတွေဖြစ်နိုင်မှုဒါကျွန်တော်တို့ကြိုးစားအားထုတ်ဖို့လိုအပ်ပါတယ်ဆိုတာကိုပထမဦးဆုံးချက်အနေနဲ့ဝေမျှပါတယ်။ငါအသွေးနဲ့သားကိုစားတော့တော်သူသည်ထာဝရအသက်ကိုရလိမ့်မယ်လို့ယေရှုဖျားရှင်မိန့်တော်မူခဲ့တဲ့အခါမှာနားမလည်နိုင်ကြတဲ့သူရဲ့နောက်လိုက်နောက်ပါအများစုက လက်မခံနိုင်ကြလို့ကိုရောဖျားရှင်ကိုကြောခိုင်းထွက်ခွာသွားကြတယ်ဆိုတာကျွန်တော်တို့အားလုံးအသိဖြစ်တယ်။
အဲ့လိုမျိုးလူတွေကတဖြည်းဖြည်းသူ့တံပါးကနေထွက်ခွာတဲ့အချိန်မှာတပည့်တော်ကြီးတွေကိုလည်းယေရှုဖျားရှင်မေးပါတယ်မင်းတို့လည်းတွားကြအောင်မလားဒီခါမှာကိုရောမလွဲ၍တပည့်တော်တို့မှာတခြားတွားစရာမရှိပါဘူးကိုရောရဲ့စကားဟာမှန်ကန်ပါတယ်ဆိုပြီးတဲ့နောက်တပည့်တော်ကြီးတွေဟာသခင်ရဲ့တံပါးမှာဆက်လက်ပြီးတဲ့နောက်တည်ရှိနေခဲ့ကြတယ် အဲ့ဒီတပည့်တော်ကြီးတွေရဲ့တုံသင်ချက်တွေကိုနားလည်လက်ခံပြီးတဲ့နောက်ယနေ့ကျွန်တို့တို့တွေဟာလည်းပဲကက်သလစ်ခရစ်ယာန်များဆိုပြီးတဲ့နောက်ဘဝမှာရှင်သန်နေကြပါတယ်ဒီခါမှာဒီတပည့်တော်ကြီးတွေကဲ့သို့ယုံကြည်မှုနဲ့သစ္စာခိုင်မြဲမှုကျွန်တို့တို့ကိုယ်စီကိုယ်စီမှာရှိဖို့လိုအပ်ပါတယ်ဒီနေ့ကိုရောမြတ်ကိုပြုနေကြတဲ့ကျွန်တို့တို့ကမုန်းနဲ့သပည့်ရဲ့စင်တရံအောက်မှာတကယ်ပဲသခင်ယေ
Lili lene ne chenu du lekhan ni cha ba ye la. Damam hu po po tan tan be thong zan te kushi lu. Dibari lu lu lai bi re nao lu ni cha ra la. Chenu du kuzi ye kuro miya po ma tha shi re yong ji chin. Di tamu tha ji nui wu. Ding ni chenu du piang le bi re nao. Kuzi kuzi tong ta cha bu ha. Emetan ye ji ba re. ပလောက်ခိုင်မြဲတဲ့ယုံကြည်မှုနဲ့ငါဒီကိုရောမြတ်စက္ကရမင်တွေကိုပင်ဆောင်နိုင်နေပါတယ်ဆိုတဲ့မိကွန်းကလေးဖြစ်ပါတယ်။တတိယအချက်အနေနဲ့ကတော့ယေရှုဖျားရှင်ကဤကဲ့သို့နောက်ဆုံးညစာစားပွဲဂုံတိတ်ကရှိရှိနဲ့ကျင်းပနိုင်ဖို့ကိုတပည့်တော်ချင်းနှုတ်ကိုတည်တည်ကြာကြာလမ်းညွှန်ပြီးပြင်ဆင်စေခဲ့တယ်ဆိုတော့ကိုဒီနေ့တပည့်တဲ့တမန်ကျမ်းစာမှာကျွန်တော်တို့ကြားသိခဲ့ရပါတယ်။ အင်တကူရဲ့အပေါ်ထပ်တည်တံ့ခမ်းမှာတန်ရှင်းတည့်ရတဲ့နေရာမှာမစ္စာတရားတော်မြတ်နောက်ဆုံးညစာစာပွဲတော်ကိုကျင်းပဖို့အတွက်သူတို့တို့ပြင်ဆင်ခဲ့ကြတယ်လေးလေးနက်နက်ပြုလုပ်ခဲ့ကြတယ်ဆိုတဲ့အချက်ကလေးကဒီနေ့မစ္စာတရားမှာကျွန်တို့တို့ပါဝင်နေကြတဲ့ကိုယ်စီကိုယ်စီကလည်းပဲကိုရောမြတ်ကိုပင်ဆောင်နိုင်ဖို့အတွက်ပြင်ဆင်ခြင်းဟာအင်မတန်မှအရေးကြီးပါတယ်ဆိုတော်ကို ပြန်လဲပြီးတဲ့နောက်နှလုံးသွင်းမှုလိုပါတယ်။မြင့်မြတ်တဲ့ဖျားတန်ရှင်တဲ့ဖျားကိုပင်ဆောင်မှုကျွန်တို့တို့ရဲ့စိတ်ထားတွေကျွန်တို့တို့ရဲ့စိတ်ဝိညာဉ်တွေဟာတန်ရှင်ချူစင်မှုလိုပါတယ်။အပြစ်ဒုစရိုက်နဲ့ခင်းမှုလိုပါတယ်။မုန်းတီးမှုတွေအညိုးအာဃာတတွေကိုဒီချစ်ချင်းမြတ်တာစားဝဲတော်မှာမပါဝင်ခင်ကျွန်တို့တို့ဖယ်ချထားရမယ် ကိုရောမြတ်ဆက်ကရမင်တူကိုပါဝင်ခြင်းပင့်ဆောင်ခြင်းမှာထိုက်တန်သောအကျိုးကျေးဇူးကိုကျွန်တို့တို့မျှော်လင့်နိုင်မှာဖြစ်ပါတယ်။ဒါမှမဟုတ်လို့ရှိရင်တန်ရှင်တဲ့ဘုရားရှင်ကိုမတန်ရှင်တဲ့ကိုဘွားတွေနဲ့ပုံဖော်ပြီးတဲ့နောက်လာရောက်ပင့်ဆောင်မယ်ဆိုရင်ဘုရားရှင်ရဲ့ဂုဏ်တော်ကိုဒါကျွန်တို့တို့တွေကကျေးဇူးတော်မရတဲ့ပြင်ထိခိုက်စွာကားသလိုဖြစ်နေမှာလိမ့်မယ်ဆိုတာကိုလည်းပ
ပြန်လဲအတနာခံခဲ့တာတင်လျှောက်ခဲ့တာကိုကျွန်တော်တို့ကြားသိခဲ့ရပါတယ်လူတရားတမှုရဲ့ယုံကြည်ခြင်းသူရဲ့နှိမ့်ချခြင်းသူရဲ့အားကိုးခြင်းကိုမြင်တွေ့တဲ့အခါမှာသူလိုအပ်တဲ့အရာဖျားရှင်ပေးသနာတယ်ညီကောင်မောင်နှမပေါင်းတို့ဒီနေ့လဲကျွန်တော်တို့ကိုရောမြတ်တံပါးကနေကျေးဇူးတော်တွေကိုပြုဝါစွာခံရခံစားရလို့တဲ့ဆိုလို့ရှိရင် ဒုတိယတမှုကဲ့သို့နှိမ့်ချခြင်းယုံကြည်ခြင်းအားကိုးခြင်းတွေကိုယ့်ရဲ့မထိုက်တန်မှုတွေကိုဝန်ချတောင်းပန်ခြင်းတွေဟာမဖြစ်မနေကျွန်တော်တို့ပြုလုပ်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့ကိုရောမြတ်ကိုကိုရောမြတ်ပွဲကြောင်ပြောနေတဲ့အခါမှာဒီကိုရောမြတ်ကိုထိုက်တန်စွာပွင့်ဆောင်နိုင်မှုအတွက်သူ့ကိုပြင်ဆင်နေနေရာမှာအကြီးဆုံးထောက်ကူပြုတဲ့အပြစ်ဖြေခြင်းဆက်ကရမင့်တွေကိုလည်းပဲကျွန်တ
Yisma chanine Tambu piyamiyare piyashinye
ပင်ဆောင်ရင်ကျွန်တို့လည်းပဲသူနဲ့တူဦးပုံမိုးပြီးတဲ့နောက်ညီကောင်မောင်နှမစိတ်ဓာတ်တွင်နဲ့တက်တာမှရှင်းတန်းနိုင်မှုလိုအပ်တဲ့ကာယဝဉ္ဇဉ်ခွန်အားကျေးဇူးများရင်းနှီးမြတ်စွာမှာဆက်လက်ပြီးတဲ့နောက်တောင်းလျှောက်ကြပါစို့။